ဇီမပရိသတ်များအားလုံးပဲမင်္ဂလာပါရှင်မတ်လ9ရက်နေ့မြစီမနျူးစ်အာဝါမြစီမသတင်းစီစဉ်ကနေကြိုဆိုပါရစေကျမတို့ရွှေနွယ်ပါအခုတင်ဆက်ပေးမယ့်သတင်းတွေကတော့ပုံနှကျွန်းမြို့ကိုသိမ်းပိုက်နိုင်ပြီလို့အေအေကြေညာလိုက်တဲ့သတင်း TNL သိမ်းပိုက်ထားတဲ့မြို့နယ်3ခုကိုစစ်ကောင်စီကစစ်အုပ်ချုပ်ရေးကြေညာလိုက်တဲ့သတင်းဒဇယ်မအယက်သားတွေကိုအစုလိုက်အပြုံလိုက်တပ်ဖြတ်မှုစစ်ကောင်စီထပ်မံကျူးလွန်တဲ့အကြောင်းနဲ့တိုင်းဝန်ကြီးချုပ်အောင်ရင်လက်ကိုဆွဲချက်တင်ထားတဲ့အကျင့်ပြတ်ခြားဆမှုကိုပိတ်သိမ်းမှုအတွက်တရားရုံးချုပ်အမိန့်ချတဲ့သတင်းအပါအဝင်တခြားရေးကြေးသတင်းတွေစိတ်ဝင်စားပွဲသတင်းတွေနဲ့ဒီကနေ့အတွက်ငွေလဲနှုန်းနဲ့ကုန်စည်နှုန်းတွေကိုလည်းတင်ဆက်ပေးသွားမှာပါရှင်။ရခိုင်ပြည်နယ်စစ်တွေရန်ကုန်အဝေးပြေးကားလမ်းမပေါ်မှာရှိတဲ့ပုံနှကျွန်းမြို့ကိုမတ်လ၄ရက်နေ့မှာအပြစ်သက်တိုက်ခိုက်သိမ်းပိုက်လိုက်ပြီးဖြစ်တယ်လို့ရခိုင်တပ်တော် AA ကဒီကနေ့မှတရားဝင်ကြေညာလိုက်ပါတယ်။ပေါ်နေကြုံမြို့မှာရှိတဲ့တခုရီတော်လက်ကျန်စစ်ကောင်စီတပ်ရင်းဖြစ်တဲ့ခမရ993ညကိုရခိုင်တပ်တော်ကစစ်ကောင်စီရဲ့ကြီးရည်လေးတပ်တွေပေါင်းပြီးတော့အပြင်းထန်ခုခံနေတဲ့ကြားကပင်အပြစ်သက်တိုက်ခိုက်သိမ်းပိုက်လိုက်တာဖြစ်တယ်လို့ဆိုပါတယ်ဒီနယ်အစစ်စစ်ကောင်စီရုံးဆိုင်ရာမြို့တော်စစ်တွေနဲ့မိုင်း20လောက်သာကွာဝေးတဲ့ပုံနှကျွန်းမြို့ဟာစစ်ကောင်စီကင်းစင်နယ်မြေဖြစ်သွားပြီးအေအေသိမ်းပိုက်နိုင်တဲ့ခုနှစ်ခုမြောက်မြို့ဖြစ်လာပါတယ်။ရခိုင်တပ်တော်အေအာပြီးခဲ့တဲ့နှစ်နိုဝင်ဘာ23ရက်နေ့ကစတင်ကဒေသတွင်းမှာရှိတဲ့စစ်ကောင်စီတပ်တွေကိုဒိုးစစ်ဆင်တိုက်ခိုက်ခဲ့ရလက်ရှိမှာတော့ပုံနှကျွန်းကြောက်တော်မြောက်ဦးမင်းပြားမြေပုံပေါက်တော့နဲ့ချင်းပြည်နယ်ပလဝမြို့တို့ကိုသိမ်းပိုက်ထိန်းချုပ်ထားပါတယ်။ဒါအပြင်ရခိုင်မြောက်ပိုင်းကပူတီတောင်မောင်တော်ရသေးတောင်ရန်ပြင်းနဲ့ကြောက်ဖြူမြို့တို့မှာရခိုင်တပ်တော်ရဲ့ထိုးစစ်တွေဆက်ရှိနေပြီးတိုက်ပွဲတွေပြင်းထန်နေပါတယ်ရှင်။တန်းမြို့သားလွတ်မြောက်ရေးတပ်မတော် TNL သိမ်းပိုက်ကအုတ်ချိုရေးဖော်ဆောင်လျက်ရှိတဲ့ရန်ပြင်းနယ်မြောက်ပိုင်းကနန်းစံနမ်တူနဲ့မန်တုံမြို့တို့ကိုစစ်ကောင်စီကမာရှယ်လောတတ်မှတ်ကြောင်းစစ်ကောင်စီလောက်ကမ်းမြောက်ရေးရုံမြန်တန်းကြားကယမနေ့မတ်လ၄ရက်နေ့ညပိုင်းမှာကျင်းညာလိုက်ပါတယ်။လုံးကြုံရေးတရားဥပဒေစိုးမိုးရေးနှမ်းမြေအေးချမ်းတရားရေးတို့ကိုပုံမှုထိရောက်စွာဆောင်ရွက်ရန်လို့ဆိုကအရှင်မြောက်တိုင်းစစ်ဌာနချုပ်တိုင်းမှုကိုအုတ်ချုပ်ရေးနဲ့တရားစီရင်ဆိုင်ရာမာရှယ်လောအာဏာကျင့်သုံးမှုဖွဲ့စည်းပုံခြေကဲဥပဒေပုံမှန်49အရာအနှင်းလိုက်တယ်လို့ဒုတိယပို့ချုပ်ကြီးအောင်လင်းတွေလက်မှတ်နဲ့ထုတ်ပြန်လိုက်တာဖြစ်ပါတယ်။အခြေအနေရရပုံမှုတည်ပြီးတော့စစ်နယ်မြေမှုတွေကိုလည်းတာဝန်လွှဲအပ်ခါစစ်အုပ်ချုပ်ရေးအာဏာကျင့်သုံးနိုင်တယ်လို့ဆိုထားပါတယ်။စကောက်စီကဒီလိုစစ်အုပ်ချုပ်ရေးကြီးညာလိုက်တဲ့နမ်ဆန်နမ်တုနဲ့မန်တုံမျိုးတို့ဟာတရနေလေးက2029စစ်စေးအတွင်းမှာအပြစ်သက်သိမ့်ပိုက်ထိန်းချုပ်ထားတဲ့မျိုးတွေလည်းဖြစ်ပါတယ်။မန်တုံမျိုးကို2023ခုနှစ်ဒီဇင်ဘာ24ရက်နေ့နမ်ဆန်မျိုးကိုဒီဇင်ဘာ25ရက်နေ့နဲ့နမ်တုံမျိုးတို့ကိုတော့ဒီဇင်ဘာ28ရက်နေ့တို့မှာအတိအသင့်သိမ့်ပိုက်လိုက်တာဖြစ်ပါတယ်။မြောက်ပိုင်းကြီးနောင်မှာမိတ်သုံးမွေနဲ့စကောက်စီတာဝန်ရှိသူတွေတရုတ်နိုင်ငံကုမင်းမျိုးမှာတရုတ်အစိုးရရဲ့ဂျောင်းဝင်မှုနဲ့စရုပ်ထားချိန်မြောက်တွေ့ဆုံဆွေးနွေးညှိနှိုင်းနေချိန်မှာစကောက်စီကအခုလိုထုတ်ပြန်လာတာပဲဖြစ်ပါတယ်။ဒီဆွေးနွေးပွဲမှာရှမ်းမြောက်ကအပြစ်ခတ်ရစဲရေးခိုင်မာဖို့ဆက်လက်ဆွေးနွေးနေကြောင်းနဲ့နေဆက်ထွက်ပေါက်အရေးကိစ္စတွေကိုလည်းဆွေးနွေးလျက်ရှိကြောင်းရခိုင်တပ်တော် AA ဒုတိယစေဦးစီချုပ်ဒေါက်တာညူထွန်းအောင်ကယမန်နီမှာပြုလုပ်တဲ့ AA ရဲ့သတင်းစာရှင်းလင်းပွဲမှာပြောကြားထားပါတယ်ရှင်။စကိုင်းတိုင်းတဆယ်မြို့မှာစစ်ကောင်စီတပ်ဖွဲ့ကဖေဖော်ဝါရီ22ရက်နေ့ကနေမတ်လ2ရက်နေ့အထိစစ်ရတာအတွင်မှာစစ်ကြောင်းတွေထိုးပြတဲ့နောက်အရဲသားပြည်သူ12ဦးကိုတပ်ဖြတ်သွားတယ်လို့ဒေသရင်းတော်လှန်ရေးဖွဲ့တွေထံကသိရပါဗျ။ဖေဖော်ဝါရီ22ရက်နေ့မှာဒေသကာကွယ်ရေးတပ်ဖွဲ့တွေကကန်တူးမှကြေးရွာရဲစခန်းကိုတိုက်ခိုက်သိမ်းပိုက်မိရှို့ဖျက်ဆီးခဲ့ပြတဲ့နောက်စစ်ကူလာတဲ့စစ်ကြောင်းတွေကအခုလိုမျိုးအကြမ်းဖက်လုပ်ရတဲ့ကိုလှုပ်ဆောင်သွားတာဖြစ်တယ်လို့ဆိုပါတယ်။တရင်းကြောင်းကပြေဆုံးတော့မြစီမှတရင်းတော်ကိုမြတ်သူရာကပြပို့တင်ဆက်ထားပါတယ်ရှင်။စကိုင်းတိုင်းဒဇယ်မြို့နယ်မှာစစ်ကောင်စီတပ်ဖွဲ့ကဖေဖော်ဝါရီလ22ရက်နေ့ကနေမတ်လ2ရက်နေ့အထိဆယ်ရတာကာလာတွင်စစ်ကြောင်းများထိုးခဲ့ပြီးနောက်ပြည်သူ12ဦးကိုတပ်ဖြတ်ခဲ့ပြီးကျေးရွာ6ရွာထဲမှနေကိုလည်းမိရှုဖျက်ဆီးသွားတယ်လို့ဒေသတွင်းအဖွဲ့အစည်းတွေစီကနေသိရပါတယ်။ဖေဖော်ဝါရီလ22ရက်နေ့မှာဒေသကာကွယ်ရေးတပ်ဖွဲ့တွေကကန်ထူးမှကျေးရွာရဲစခန်းကိုတိုက်ခိုက်သိမ်းပိုက်မိရှုဖျက်ဆီးခဲ့ပြီးနောက်စစ်ကူလာတဲ့စစ်ကြောင်းတွေကအခုလိုမျိုးအကြမ်းဖက်လုပ်ရက်တွေကိုလှုပ်ဆောင်သွားတာဖြစ်တယ်လို့ People Defense Committee အဖွဲ့တာဝန်ခံကိုထူးခန့်စောကမြစီမကိုပြောပါတယ်။အဲ့ဒါစစ်ကြောင်းဝင်ခဲ့တဲ့ကြေးရွာတွေကနေပြီးတော့ကျွန်တော်တို့ဒီပြည်သူတွေပေါ့နော်အရက်သားပြည်သူတွေကိုဖမ်းဆီးတပ်ဖြတ်ခဲ့တယ်ဗျဒီစုစုပေါင်းဆိုရင်ဒါမနေ့ကကျွန်တော်တို့ကြားပြရတာပေါ့နော်12ဦးအတီးပြုတယ်12ဦးဆိုတော့ကျွန်တော်တို့ဒီလက်ရှိမှာတော့ဒီ12ဦးလုံးပေါ့နော်12ဦးလုံးကကျွန်တော်တို့ဒီစာမန်ရက်သားပြည်သူတွေဖြစ်တယ်အခုဖြစ်ပွားခဲ့တဲ့စစ်ကောင်စီတပ်ဖွဲ့ရဲ့အစုလိုက်ပြုံလိုက်တပ်ဖြတ်မှုနဲ့ပတ်သက်လို့သက်ဆိုင်ရာဌာနများကိုသတင်းပေးပို့ထားပြီးနောက်တစ်ချိန်မှအရေးယူနိုင်ရေးဆောင်ရွက်သွားဖို့စီစဉ်ထားတယ်လို့စကိုင်းဖက်ဒရယ်ယူနစ်လွှတ်တော်ရဲ့ဥက္ကဋ္ဌဖြစ်သူဦးမြင့်ထွေးကဆိုပါတယ်ပုံမှန်အဖြစ်တော့ကျွန်တော်တို့ဟိုစကိုင်းဖက်ဒရယ်ယူနစ်အနေနဲ့ကတော့ဒီကိစ္စရဲ့ဒီအားလုံးကကျွန်တော်တို့ကစောင့်ကြည့် West Top ပဲကျွန်တော်တို့လုပ်ဖြစ်တာရှိတယ်ပြည်သူသားဌာနဌာနနဲ့ကာကွယ်ရေးဝန်ကြီးဌာနကိုသတင်းပေးပို့မှုကတော့ကျွန်တော်တို့စကိုင်းဖက်ဒရယ်ယူနစ်နဲ့ဆက်ဆက်တဲ့အဲဌာနဆိုင်ရာ
ပုဂ္ဂိုလ်များပေါ့ဗျာဒီလိုတော့ပြပူနေတာရှိတယ်ကျွန်တော်တို့ workshop တော့လုပ်ထားတယ်ပေါ့ဗျာအဲကျွန်တော်တို့နောက်တစ်ချိန်ရေးယူနိုင်ဖို့ဆိုတာတော့ကျွန်တော်ထင်ပါတယ်ဘာကကြည်တော်ပြောင်းစုအစိုးရနဲ့တီတော်စုကာကွယ်ရေးဝန်ကြီးဌာနနဲ့ကျွန်တော်တို့ဆောင်ပူးပေါင်းဆောင်ရွက်ကြရမယ်အခြေအနေပဲဖြစ်ပါတယ်ဗျာဒီလိုတော့ကျွန်တော်ဟိုစီစဉ်ထားပါတယ်အဆိုပါစစ်ကောင်စီစစ်ကြောင်းကိုဒေသကာကွယ်ရေးတပ်ဖွဲ့များကလည်းတိုက်ခိုက်မှုများပြုလုပ်ခဲ့ရာရင်ဆိုင်တိုက်ပွဲ၅ကြိမ်ထက်မနည်းဖြစ်ပွားခဲ့ပြီးစစ်ကောင်စီတပ်ဖွဲ့ဝင်အများပြားထိခိုက်သေးဆုံးခဲ့တယ်လို့ဒဇယ်မြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကတာဝန်ရှိသူတဦးကပြောပါတယ်အဲ့ဘာဖြစ်တာ၅ချိန်တော့ဖြစ်မှာ၅ချိန်ဖြစ်မှာ၅ချိန်ပြုံးပေါ်နေရအဲ့နိကဲဆိုတော့နောက်သေးတော့ကြာတော့တယ်ဟုတ်ကဲ့ရင်းဆိုင်တဲ့ဝဲမှာတော့မရှိတော့တဲ့ဝိုင်းမိရည်ပေါ့ဒီထေချောင်းတွင်းနဲ့ရဲဘော်တွေကဝါလောက်ပြီးတော့ကျင်းကျင်းဝါလောက်ပြီးတော့ကျင်းပေါက်ပြီးတော့မိရည်ရည်ရှိစစ်ကောင်စီတပ်ဖွဲ့ရဲ့တပ်ဖြတ်မှုကြောင့်တည်ဆုံသွားသူတွေရဲ့ရုပ်အလောင်းတွေနဲ့ခန္ဓာကိုယ်အပိုင်းအစတွေကိုကာကွယ်ရေးတပ်ဖွဲ့တွေကရှာဖွေကောက်ယူပြီးနောက်ကြိုးဖို့ဆောင်ရွက်ပေးခဲ့ပြီးစစ်ကောင်စီတပ်ဖွဲ့ရဲ့ပြည်သူတွေကိုအစိုးလိုက်ပြုံလိုက်တပ်ဖြတ်မှုအဖြစ်စည်ရင်ပြုစုမတန်းတင်ထားရှိထားကြောင်းဒေတာတွေအဖွဲ့အစည်းတွေထံကနေသိရပါဗျ။မန္တလေးမြို့မှာယမန်နေ့မတ်လ၄ရက်နေ့ညနေပိုင်းက73ဆီအယောင်ဆိုင်တစ်ခုအတွင်းမီးလောင်ကျွမ်းမှုဖြစ်ပွားပြီးအစီကားတစ်စီးနဲ့ဆိုင်ကယ်တစ်စီးမီးလောင်ဆုံးရှုံးသွားတယ်လို့သတင်းရရှိပါတယ်။ဆိုင်အတွင်းဘက်အနောက်ဘက်မှာလောင်နာပေါက်ကွဲတဲ့အနေနဲ့ဆိုတော့အရက်ထဲကထိတ်လန့်ဖြစ်သွားပါတယ်။တခြားကတော့မိကုဆက်တာမျိုးမဖြစ်ခဲ့ပါဘူးအင်စီကားနဲ့ဆိုင်ကယ်တစ်စီးမိကျွမ်းသွားပါတယ်လို့မြင်းငိမ့်တက်ရမှာပါဝင်ခဲ့တဲ့မိသက်ဝန်ထမ်းတို့ကပြောပါတယ်မန္တလေးချမ်းမြသာစီမျိုးနဲ့48လမ်းနဲ့လမ်း130တောက်မှာရှိတဲ့လိုတရ73စီအယောင်ဆိုင်မှာယမနေ့ညနေ4နာရီဝန်းကျင်လောက်ကဖြစ်ပွားခဲ့တာပါဆိုင်တွင်းလူရှင်းတဲ့နေရာမှာဖြစ်ပွားခဲ့တာကြောင့်လူထိခိုက်မှုကြီးကြီးမားမားမရှိခဲ့ကြောင်းနဲ့မီးလောင်နေတဲ့နေရာမှာရောက်ရှိခဲ့တဲ့လူမှုကွန်ရက်ကစေးအသင်းတစ်ခုရဲ့တာဝန်ရှိသူကပြောပါတယ်မီးလောင်ပြီးမှကားကိုမီးကူတာလားကားကနေဆက်လောင်တာဆိုတာကိုတော့မပြောတတ်ဘူးလို့သူကဆိုပါတယ်ကားတစ်စီးနဲ့ဆိုင်ကယ်တစ်စီးမီးလောင်သွားတာကိုတွေ့ခဲ့တယ်လို့လည်းလူမှုကွန်ရက်ကစေးအသင်းရဲ့တာဝန်ရှိသူကဆိုပါတယ်ဒီမီးလောင်မှုကို level 1အစစ်မီးနှိမ်သက်ခဲ့ရပြီးတော့မီးလောင်ပြည်တဲ့နောက်မီးနယ်ပိုင်းအကြာမှာတော့မီးနှိမ်သွားတယ်လို့လည်းသိရပါတယ်မီးလောင်မှုကြောင့်ရင်းနဲ့ပျက်စီးဆုံးရှုံးမှုတံမိုးတွက်ချက်နေဆဲဖြစ်တယ်လို့မိသက်ဦးစီးဌာနကလည်းပြောပါတယ်မန္တလေးမြို့မှာယမန်နေ့မနက်ပိုင်းကချမ်းဟိတာဆက်မြို့နယ်83လမ်း32လမ်းနဲ့32လမ်းကြားမှာရှိတဲ့စုအမည်ရာကိုပိုင်းအထက်တန်းကျောင်းအပေါ်ဆုံးအထက်မှာလည်းမီးလောင်ကျွမ်းမှုဖြစ်ပွားခဲ့ပါသေးတယ်။ဒီမီးလောင်မှုမှာလျှက်စစ်ဝါယာရှော့ဖြစ်ပြီးတော့မီးလောင်မှုဖြစ်ပွားခဲ့တယ်လို့လည်းသိရပါတယ်ရှင်။နောက်ဆုံးရပြည်တွင်းသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ဆက်လက်ပြီးတော့နိုင်ငံတကာသတင်းတွေကိုမြစည်းမဝိုင်းတော်သားကိုနေဦးမောင်ကတင်ဆက်ပေးပါမယ်။ထိုင်းဝန်ကြီးချုပ်ဟောင်းရင်လက်ကိုဆွဲချက်တင်ထားတဲ့အကျင့်ပြတ်ချဆောင်မှုပိတ်သိမ်းမှုအတွက်တရားရုံးချုပ်အမိန့်ချတဲ့တဲ့ရင်ကိုကြည့်ရအောင်ပါရှင်ဝန်ကြီးချုပ်ဟောင်းရင်လက်ရှင်နာဝက်ထရာကိုတမရဲ့အစိုးရတက်တန်းအတွင်းအစိုးရစာချုပ်တစ်ခုနဲ့ပတ်သက်ပြီးအဂတိလိုက်စားမှုပြုလုပ်ခဲ့ကြောင်းဆွဲချက်ကိုထိုင်းတရားရုံးချုပ်ကမတ်လ၄ရက်တနင်္လာနေ့ကပါလတ်လိုက်ပါတယ်2012ခုနှစ်ကနေစစ်တပ်ကဖြုတ်ချပြီးအာဏာသိမ်းခဲ့တဲ့2014ခုနှစ်အထိထိုင်းနိုင်ငံကိုအုပ်ချုပ်ခဲ့တဲ့ရင်လက်ဟာ2013ခုနှစ်ကအမေရိကန်ဒေါ်လာ 6.8 သန်းတန် project မှာအဂတိလိုက်စားမှုနဲ့တရားစွဲဆိုခံခဲ့ရတာဖြစ်ပါတယ်။ဒီမှာလိုပဲစစ်တပ်ကအာဏာသိမ်းပြီးဖြုတ်ချခံခဲ့ရတဲ့အကူဖြစ်သူဝင်းကြီးချုပ်ဟောင်းတက်ရှင်ကိုဖေဖော်ဝါရီလကလွန်ငင်းခွင့်ပေးခဲ့ပြီးနောက်ပိုင်းဩဇာတက္ကမကြီးမားတဲ့ရှနာဝက်ထရာမိသားစုအတွက်ဒီစင်ချက်ကနောက်ဆုံးအောင်မြင်မှုဖြစ်လာခဲ့ပါတယ်။ရင်လက်နဲ့အခြား၅ဦးဟာအစိုးရရဲ့အခြေခံအဆောက်အဦတွေကိုမြှင့်တင်ဖို့ရာကမ်ပိန်းတစ်ခုဖြစ်တဲ့ထိုင်းနိုင်ငံအနာဂတ်တည်ဆောက်ရေး project ကိုလက်ပတ်ဖို့တင်လျော်တဲ့ဈေးပြိုင်ခေါ်ယူမှုတွေမလုပ်ခဲ့ကြအောင်ဆွတ်ဆွဲခံခဲ့ရတာဖြစ်ပါတယ်။နိုင်ငံတော်တရားရုံးချုပ်တရားသူကြီး၉ဦးကဝင်းကြီးချုပ်ဟောင်းကိုထောက်ခံပေးပေးခဲ့ကြပြီးလုပ်ငန်းလုပ်ကင်ခွင့်ရရှိတဲ့အဓိကကုမ္ပဏီနှစ်ခုကနေအကျိုးမြတ်ရယူဖို့ရည်ရွယ်ချက်မရှိခဲ့ကြအောင်တွေ့ရှိခဲ့ရတယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဆလတ်ပြီးအသေးပြောက်ရှိခဲ့တဲ့မတော်တဆမှုကြီးကင်မင်ကျွန်းအနီမှာတရုတ်သင်္ဘောတွေကိုနေတိုင်းတွေ့မြင်နေရကြောင်းထိုင်ဝမ်ပြောတဲ့တဲ့ကိုတင်ဆက်ပေးပါမယ်ရှင်။ပြီးခဲ့တဲ့လကဆက်လီမောက်ပြီးလူသေဆုံးမှုရှိခဲ့တဲ့ကင်မင်ကျွန်းအနီမှာပြင်းပြတရက်ကိုတရုတ်သင်္ဘော6ဆင်းကနေ9ဆင်းထိနေ့စဉ်တွေ့မြင်နေရကြောင်းထိုင်ဝမ်ကမ်းခြေဆောင်တပ်အကြီးအကဲကမတ်လ4ရက်တနင်္လာနေ့မှာပြောကြားလိုက်ပါတယ်။ပြီးခဲ့တဲ့လကမတော်တဆမှုအတွင်းတရုတ်သင်္ဘောသား2ယောက်သေဆုံးခဲ့ပြီးအခြား2ယောက်ကိုတရုတ်နိုင်ငံရှာမဲမြို့ကနေ5ကီလိုမီတာပဲဝေးတဲ့ထိုင်ဝမ်ပိုင်းကင်မင်ကျွန်းမှာယာယီထိန်းသိမ်းထားပါတယ်ဒီဖြစ်ရကြောင်းတရုတ်နဲ့တရုတ်ပိုင်နယ်မြေအဖြစ်တောင်းဆိုထားတဲ့ထိုင်ဝမ်တို့ကြားမှာတင်းမာမှုတွေမြင့်တက်လာခဲ့ပါတယ်ဖေဖော်ဝါရီ14ရက်ကမတော်တဆမှုပြီးကလေးကပြင်းပြတနေ့ကိုသူတို့ရဲ့တင်းမော6ဆင်းကနေ9ဆင်းထိရှိနေတတ်ပြီးနေကင်းဘက်တွေမှာတင်းမော7ဆင်းလောက်ရှိနေတတ်တယ်လို့ထိုင်ဝမ်ကမ်းခြေဆောင်တပ်ဖွဲ့အကြီးအကဲချူမေဝူကတရုတ်ကိုယင်ညွန်ပြီးပါလီမန်ကော်မတီကိုပြောကြားခဲ့ပါတယ်
အဲ့ဒီထဲမှာကန်းချေဆောင်တင်မော်တွေတွေမကပဲရေချောင်းစောင့်ကြည့်တင်မော်တွေနဲ့အာနာပိုင်တွေရဲ့တခြားရေယုံတွေလည်းပါပြီးရွေးချက်ကတော့ကင်မဲကျွန်းကိုဝိုင်းထားဖို့ပဲလို့သူကစက်ပြောပါတယ်။ အခုနောက်ဆုံးအနေနဲ့ဒီကနေ့မနက်7:00နာရီထိရရှိထားတဲ့ငွေလဲနှုန်းရွှေဈေး73စီစီနဲ့ဆောင်းစီစီတွေကိုတင်ဆက်ပေးမှာပါ။ဒါတွေကိုတော့မြစီမဝိုင်တော်သူမမေသူကစူးစီးတင်ဆက်ပေးထားပါတယ်ရှင်။ ဒီနေ့အတွက်နောက်ဆုံးရငွေလဲလဲနှုန်းတွေကတော့အမေရိကန်ဒေါ်လာကို10,420.20ချပ်ပြပရောက်လုတ်သားလာစာနှုန်း3,463.20ချပ်စင်ကာပူဒေါ်လာကို10,430.63.20ချပ်ပြင်ပပေါင်ဈေး3,600.20ချပ်စင်ကာပူဒေါ်လာကို10,460.20ချပ် ဥရောပတူရူကို10,485.65ချပ်ပြပရောက်လုတ်သားလာစာနှုန်း3,912.16ချပ်ပြင်ပပေါင်ဈေး3,885.69ချပ်ထိုင်းတပတ်ကို10,435.69ချပ်ပြပရောက်လုတ်သားလာစာနှုန်း6,695.69ချပ်ပြင်ပပေါင်ဈေး100.7မလေးရှားဒရင်းကို10,485.69ချပ်ပြင်ပပေါင်ဈေး985.68ပေါင်ဈေးရှိပါတယ်။ဖော်ပြပါငွေလဲလဲနှုန်းတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။ နောက်ဆုံးရပြည်ရင်းရွှေဈေးနှုန်းတွေကတော့အခောက်ရွှေဈေးတစ်ချက်သားကိုရွှေကုန်တဲ့အတင်းသက်မှတ်ဈေး 38,5600ချပ်ပြင်ပပေါင်ဈေး39,500ချပ် 15ပေးတစ်ချက်သားကိုရွှေကုန်တဲ့အတင်းသက်မှတ်ဈေး 35,2812ချပ်ပြင်ပပေါင်ဈေး 38,200ချပ်ပေါင်ဈေးရှိပါတယ်။ဖော်ပြပါရွှေဈေးနှုန်းတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။ နောက်ဆုံးရရန်ကုန်သတုံးစီဈေးနှုန်းတွေကတော့ဒီဇယ်တလီတာကို2425ချပ်ပရီမီယံဒီဇယ်တလီတာကို2925.25ချပ်အောက်တိန်95လီတာကို2865ချပ်အောက်တိန်95လီတာကို2835ချပ်ပေါင်ဈေးရှိပါတယ်။ဖော်ပြပါဈေးနှုန်းတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။ နောက်ဆုံးရစောင်းစီဈေးနှုန်းတွေကတော့စောင်းစီတပိတ်တာကို10,140ချပ်ပြင်ပပေါင်ဈေးမှာတော့တပိတ်တာကို15,000ချပ်ဈေးပေါင်နေပါတယ်။အခုဖော်ပြပါဈေးနှုန်းတွေကတော့အချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်ရှင်။ Mizima News အဝမြစီမသတင်းစီစဉ်ကိုတင်ဆက်ပေးခဲ့တာပါ။ကြည့်ရှုအားပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးတင်ပါတယ်ရှင်။